အားလုံးပဲမင်္ဂလာပါ Computer 3D စင်တာမှာကြိုဆိုပါရစေကျွန်တော်ဒီနေ့မှာရှင်းပြပေးမယ့်အကြောင်းအရာတော့ Microsoft Word feature တွေထဲကတစ်ခုဖြစ်တဲ့ Table တိစောက်ပြီးတဲ့အခါမှာဖြစ်ပေါ်လာတဲ့ Table 2ရဲ့အကြောင်းကိုပြပြပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်ရှိတဲ့သင်ခန်းစာမှာတော့ Table ဘယ်လိုတိစောက်မလဲဆိုတာပြပြပေးပါပြီအခုတစ်ခါဗီဒီယိုမှာတော့ကျွန်တော် Table တိစောက်ပြီးတဲ့အခါမှာဖြစ်ပေါ်လာတဲ့ကျွန်တော်တို့ Table 2ရဲ့အကြောင်းကိုပြပြပေးထားပါပဲဖြစ်ပါတယ်အဲ့ဒီကနေကျွန်တော်ဘာရေး table 2အောက်ကနေကျွန်တော်ဘာရှင်းပြပေးတော့မလဲဆိုတော့ကျွန်တော် margin cell insert row and column row and column table shading table alignment row height နဲ့ column width ရဲ့အကြောင်းတွေကိုပဲကျွန်တော်ရှင်းပြပေးတော့မှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော် table မှာတိစောက်ခင်မှာကျွန်တော်တို့ title ဘာမှနော်ဒီကျွန်တော် mouse ထားတဲ့ title ဘာမှမပေါ်သေးဘူး table မှာထောက်မှချင်းကျွန်တော် table ထောက်လိုက်ပြီဆိုတာနဲ့ table ထောက်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ table 2ဆိုပြီးမှပေါ်လာတယ် table 2ဆိုတာက table တိစောက်ပြီးတဲ့အခါမှာပေါ်လာတဲ့အရာပေါ့နော်ဘာလို့ခေါ်လဲဆိုတော့အကူကိရိယာပေါ့ကျွန်တော်တို့ဒီမှာကျွန်တော်ဘာလို့ဖို့ဒီကနေမှကျွန်တော် margin cell ပေါ့နော် margin cell ဆိုတာ cell ကွက်များပေါင်းခြင်း cell ကွက်တွေပေါင်းတော့မယ်ဆိုရင်ကျွန်တော်တို့ဒီမှာဒီအောက်မှာကျွန်တော် total ရိုက်မယ်ပေါ့ total ရိုက်လိုက်တယ် total ရိုက်လိုက်ပြီးဆိုရင်ကျွန်တော်တို့တကယ်မှာကျွန်တော်တို့ကဏ္ဍတွေပေါင်းလိုက်တဲ့အခါမှာဒီ cell ကွက်လေးဒီ cell ကွက်နဲ့ဒီ cell ကွက်လေးကိုကျွန်တော်ပေါင်းအောင်ပါပေါ့မလို့နှစ်ကွက်ကိုတစ်ကွက်တည်းဖြစ်ချင်တယ်ဆိုတော့ကျွန်တော် margin cell ကိုတောင်းအောင်မှာဖြစ်ပါတယ်ဆိုတော့ margin cell ဘယ်လိုတောင်းမလဲဆိုတော့ကျွန်တော်ကိုပေါင်းချင်တဲ့ cell ကွက်နှစ်ကွက်ဆိုရင်နှစ်ကွက်တစ်ခွက်ပေါင်းမယ်ဆိုရင်အဲ့နှစ်ခွက်ကိုကျွန်တော် select မှတ်မယ်ပြီးကျရင် table 2အောက်ကကျွန်တော် layout tab ကိုသွားမယ် layout tab ကနေပြီးကျွန်တော် margin group မှာ margin cell ဆိုလို့ရှိရင် cell ခွက်များပေါင်းခြင်းအဲ့ကောင်လေးနှိပ်လိုက်တယ်ဆိုတော့သူကခုနကျွန်တော် table ဒီကနှစ်ခွက်တစ်ခွက်ပေါင်းတော့မှာပဲဖြစ်ပါတယ်နောက်တစ်ခုကကြတော့ insert row and column insert ဆိုတာထည့်ခြင်း row နဲ့ column တွေထည့်တော့မယ် row နဲ့ column တွေထည့်တော့မယ်ဆိုရင်တော့ကျွန်တော်ကိုထည့်ခြင်းနဲ့ဥပမာကျွန်တော်တို့ဒီ JK ဝေဟာနာပေါ့နော်အဲ့နှစ်ခုကြားမှာတစ်ခုဆဲကွက်လေးတစ်ခုထည့်ဖို့လိုတယ်ဆိုတော့အဲ့ကျွန်တော်တို့ကိုထည့်ခြင်းနဲ့ဆဲကွက်လေးကျွန်တော် select မှတ်လိုက်မယ်ပြီးကြပြီဆိုတော့ကျွန်တော်ဒီမှာ table 2အောက်က layout tab ထဲမှာ insert below insert left insert right ဆိုမှရှိတယ်ကျွန်တော် insert above ဆိုလို့ရှိတယ်ကျွန်တော်ဒီနှစ်ခုကြားထဲမှာထည့်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အပေါ် house ကို select မှတ်ထားဆိုတော့အောက်မှာပေါ်ခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ insert below လေးကိုကျွန်တော်နှိပ်ပေးလိုက်ပါမယ်အဲဆိုအောက်မှာပေါ်မယ်ပေါ့နော်တကယ်လို့ဒါကိုကအောက် KTMari နဲ့ကျွန်တော်တို့ Opera Loss Ferry ပေါ့နော်အဲ့နှစ်ခုကြားထဲမှာဆက်ကွက်တစ်ခွက်ပေါ်ခြင်းနဲ့ဆိုတော့ကျွန်တော် KTMari မှာ select မှတ်လိုက်တယ်ဆိုရင်တော့ကျွန်တော် insert above ကိုနှိပ်ပေးရမှာဖြစ်ပါတယ်သူရဲ့အပေါ်မှာပေါ်ခြင်းတာဖြစ်တဲ့ကြောင့်ကျွန်တော် insert above ကိုနှိပ်ပေးရမှာဖြစ်ပါတယ်ဆိုတော့ဒါက insert row ပေါ့နော်နောက်တစ်ခုကကျတော့ insert column ကျွန်တော်တို့ insert ကို day 1နဲ့ day 2ကြားထဲမှာcolumn လေးတစ်ခုပေါ်ခြင်းတယ်ပေါ့ column လေးတစ်ခုပေါ်ခြင်းတယ်ဆိုတော့ကျွန်တော် day 1ကို select မှတ်တယ်ဆိုရင်နော်ကျွန်တော်ခုန table 2အောက်က layout ထဲမှာပဲရှိမယ်သူက day 1နဲ့ day 2ကြားဆိုတော့ကျွန်တော် day 1 select မှတ်လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ left ကိုရွေးမလား right ကိုရွေးမလားပေါ့ကျွန်တော်တို့ day 1ကို select မှတ်ထားဆိုတော့ right ပေါ့နော်တကယ်လို့ဒါ day 2ကို select မှတ်လိုက်တယ်ဆိုရင်တော့ left ကိုရွေးရမှာဖြစ်ပါတယ်ကျွန်တော်day 1ကို select မှတ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် insert right ဆိုရင်ဒီမှာကျွန်တော်နှစ်ခုဂျာမှာ cell ခွက်လေးတစ်ခွက်ပေါ်လာတယ်ပေါ့အဲ့ဒီ cell ခွက်တွေကျွန်တော်တို့ဖြတ်တော့မယ် delete row and column cell ခွက်တွေဖြတ်တော့မယ်ဆိုရင်ကိုဖြတ်ချင်တဲ့ cell ခွက်ကို select မှတ်လိုက်မယ်ပြီးကြပြီဆိုရင်ကျွန်တော်ဒီမှာ delete ဆိုလို့ရှိတယ်ကျွန်တော် delete လေးနှိပ်လိုက်ပြီဆိုတော့ delete cell delete column delete row ပေါ့နော် delete table ဆိုရှင်ကျွန်တော်တို့ column ကိုဖြတ်မှာဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ column delete column နဲ့ကျွန်တော်နှိပ်လိုက်တကယ်လို့ဒါ row ကိုကျွန်တော်ဖြတ်ချင်တယ်ပေါ့ row ဖြတ်ချင်တယ်ဆိုတော့ကျွန်တော် delete ကိုသွားမယ်ပြီးကျရင် delete row ကိုကျွန်တော်နှိပ်လိုက်ဆိုတော့ဒီကောင်လေးလည်း select မှတ်လိုက်မယ်ပြီးကျရင် table 2အောက်က layout tab မှာရှိတယ် delete ဆိုတဲ့ button ထဲမှာကျွန်တော် delete row ဖြတ်ချင်တယ်ဆိုရင် row နှိပ်မယ်
column ဖြစ်ချင်တယ်ဆိုတော့ column နှိပ်မယ်ကျွန်တော်အခုက row ဖြစ်ချင်တာဖြစ်တဲ့ကြောင့်မလို့ကျွန်တော် row နှိပ်လိုက်မယ်ပေါ့ okay ဆိုတော့ဟုတ်ပြီနောက်တစ်ခုကကြတော့ table shading table မှာကျွန်တော်တို့အရောင်တွေထည့်ရမယ် table အရောင်တွေထည့်ရမယ်ဆိုရင်ကျွန်တော်ဒီခေါင်းစဉ်ပေါ်မှာကျွန်တော်တို့ကအရောင်တွေထည့်မယ်ပေါ့ခုက black ဖြူရောင်ကြီးဖြစ်နေအောင်နော်ဖြူရောင်ကြီးဖြစ်နေအောင်ကျွန်တော်တို့မကြိုက်ဘူးမကြိုက်တော့တခြားအရောင်တွေထည့်မယ်ပေါ့ထည့်ရမယ်ဆိုရင်ကိုထည့်ခြင်းတဲ့အရောင်တွေ select ကိုထည့်ခြင်းတဲ့အကွက်တွေကိုကျွန်တော် select မှတ်မယ်ပြီးကြရင် table 2အောက်ကကျွန်တော်layout tab မဟုတ်တော့ဘဲနဲ့ design tab ကိုသွားပါမယ် design tab ကိုသွားရတော့ shading button လေးကိုကျွန်တော်နှိပ်မယ်နှိပ်ပြီးဆိုရင်အဝါရောင်ကြိုက်အဝါရောင်ကျွန်တော်ထည့်မယ်ပေါ့ဒီနည်းလမ်းလေးနဲ့ကျွန်တော်တို့ table shading table မှာအရောင်လေးကျွန်တော်တို့ထည့်လို့ရပါတယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့ဘာလုပ်မလဲဆိုတော့နောက်တစ်ခွက်ကိုကျွန်တော်ထည့်ခြင်းနဲ့ဆိုရင် select မှတ်လိုက်မယ်ပြီးကြပြီဆိုကိုထည့်ခြင်းနဲ့နေရာမှာကျွန်တော် select မှတ်ပြီးဆိုတော့ table 2အောက်ကိုတော့ table 2အောက်က design tab ကိုသွားမယ်ပြီးကြရင်ကျွန်တော်တို့ကိုကြိုက်တဲ့အရောင်လေးတွေထည့်လို့ရတယ်ဒါက table မှာအရောင်လေးဘယ်လိုထည့်မလဲပြန်ပြီးဖြတ်ခြင်းနဲ့ဆိုရင်လည်းရပါနော် select မှတ်လိုက်မယ်ပြီးကြပြီဆိုတော့table 2အောက်က design tab ကိုသွားမယ်ပြီးကြရင်ကျွန်တော် no color လေးယူလိုက်အောင်ပါပဲနောက်တစ်ခုကကြတော့တလက်စားလေးကျွန်တော်ပြောသွားပေးမှာက table style ပေါ့နော်ခုကျွန်တော် table style ကပုံလုံးလုံးလေးပဲအဲ့ဒီမှာကျွန်တော် table design style တွေအများကြီးပဲရှိရယ်ကိုကြိုက်တဲ့ table 2က design tab ကနေမှာ table style group ထဲမှာရှိတဲ့ကိုကြိုက်တဲ့ table design လေးတွေကိုရွေးပြီးတော့နှိပ်လိုက်ရမှာပဲဒါဆိုရင်တော့သူပေးထားတဲ့ table design လေးတွေလာပြီးတော့ပေါ်ပြီးမှဖြစ်ပါတယ် original နေထားရောက်ချင်တယ်ဆိုတော့ကျွန်တော်တို့ဒီနာကဒီဘက်ပေါ်ဆုံးတောင်းမှာရှိတဲ့ button လေးကျွန်တော်နှိပ်ပေးလိုက်မှာပေါ့နော်နောက်တစ်ခုက table alignment table ကို table ထဲမှာရှိတဲ့စာသားတွေကိုကျွန်တော်ချိန်ညှိမယ်ပေါ့ချိန်ညှိတော့မယ်ဆိုတော့ကျွန်တော်ဒီမှာစာသားတွေက table ကိုကျွန်တော်ခုဒီလိုလေးဆွဲအောက်ကိုဆွဲချလိုက်တဲ့အခါမှာစာသားတွေအပေါ်မှာကျန်ခဲ့တယ်ပါလာဟုတ်ပေါ့မပါလာတော့ပြီးတော့ထိတ်မှာကတ်နေတာကျွန်တော်မလို့ချင်းဘူးအလဲကိုရောက်ချင်တာပေါ့အလဲရောက်ချင်တယ်ဆိုကျွန်တော်တို့အဲ့ကိုအလဲကိုရောက်စေချင်တဲ့စာတွေကျွန်တော် select မှတ်မယ်ကိုမှကျွန်တော်ဒီရထင်ရှားအောင်လို့ကျွန်တော်ဒီ 2D ပဲ select မှတ်လိုက်မယ်ပြီးကြပြီဆိုရင်တော့ကျွန်တော်တို့က table 2ကlayoutကိုသွားမယ်ပြီးကြပြီဆိုရင်တော့ဘယ်ကိုသွားမလဲဆိုတော့ alignment group ထဲကိုသွားမယ်ဟိုမှာကိုခုရှိရပါနော်ကိုခုထဲမှာကျွန်တော်တို့ center အလဲလေးကိုကျွန်တော်နှိပ်လိုက်မယ်ဆိုတော့ကျွန်တော်ဒီမှာကို select မှတ်လိုက်တဲ့ဟာတော့ပြောင်းသွားတယ် select မှတ်တဲ့ဟာတော့မပြောင်းသွားပါဘူးအဲဆိုတော့ကျွန်တော်ဒီဆဲကွက်တွေကိုကျဲကြည့်လိုက်တယ်ဆိုရင်ဘယ်လိုပဲကျဲသူကအလဲမှာပဲရောက်နေမှာပေါ့ဟုတ်ပြီဒီမှာကောင်းဆိုတော့ကျွန်တော်အကုန်လုံးပြန်ပြီးတော့လုပ်ပေးလိုက်မယ်နော် table 2အောက်ကအလဲ center လေးကိုကျွန်တော်နှိပ်ပေးလိုက်အောင်ပါပဲဒါက table alignment ပါဘယ်ဘက်ကိုကတ်ချင်လဲဆိုရင်ဘယ်ဘက်ကိုရွေးမယ်ညာဘက်ကိုကတ်ချင်လဲဆိုရင်ညာဘက်ကိုရွေးမယ်အောက်ကိုကတ်ချင်လဲဆိုရင်အောက်ကိုကျွန်တော်ရွေးမယ်ပေါ့နော်ညာတော့အပြင်တော့ကျွန်တော်အလဲမှာပဲထားတာများတယ်ပေါ့နော်နောက်တစ်ခုကကြတော့ဒီမှာကျွန်တော်တို့ table ကိုခုနကကျွန်တော်ဆွဲတယ်ပေါ့ row height ကိုလိုချင်တယ်လို့ဆွဲတယ်ပေါ့ဆွဲတဲ့ခါမှာတစ်ခုနဲ့တစ်ခုကဒီလိုမျိုးလုပ်တဲ့ခါမှာတော့အားသာချက်ကတော့တစ်ခွက်ထဲဆိုတော့ပြဿနာမရှိဘူးအားနည်းချက်ကတော့ row height တွေအမြင့်နေတူချင်နေဆိုရင်တော့ကျွန်တော်ဒီလိုမျိုးဆွဲတာတော့တိတ်မတူဘူးပေါ့နော်နောက်တစ်ခါ tape row height ကိုဘယ်လိုမြင့်မလဲဆဲခွက်တွေပေါ့နော် row height ဘယ်လိုမြင့်မလဲဆိုတော့ကိုမြင့်ချင်တဲ့ဆဲခွက်တွေကိုကျွန်တော်တို့က select မှတ်ရမယ် select မှတ်ပြီးပြီဆိုရင်တော့ row height ကဘယ်မှာရှိလဲဆိုတော့ကျွန်တော် table 2အောက်က layout tab မှာပဲရှိပါတယ်အဲ့မှာ cell size group ဆိုတာလေးရှိတယ်အဲ့ဒါမှာကျွန်တော် row height ဆိုတာလေးရှိတယ်မြင့်ချင်တယ်ဆိုရင်အပေါ်က button လေးနှိပ်ပေးရပါမယ်နေ3လေးတွားကျလာတယ်ပေါ့ဟုတ်ပြီကျွန်တော်တို့လည်းကျင်းချင်နေဆိုရင် row height ကိုကျင်းချင်နေဆိုရင်တော့ကျွန်တော်တို့အောက်က button လေးကျွန်တော်နှိပ်ပေးရပါမယ်ဒီနည်းလမ်းလေးနဲ့ကျွန်တော်တို့ row height တွေလုပ်လို့ရပါတယ်နောက်တစ်ခုကကြာဒီမှာ column တွေကတစ်ခုနဲ့တစ်ခုမတူဘူးပေါ့နော်အတူညီလေးရချင်တယ် D1 D2 D3 D4 column တွေညီလေးရချင်တယ်ဆိုတော့ကျွန်တော် select မှတ်မယ်
ပြီးကြပြီဆိုတော့ဒီမှာ table 2ကlayout တက်မှာပဲရှိတယ် set side group နဲ့မှာကျွန်တော်ကျင်းနေဆိုရင်ကျင်းလို့ရတယ်ကျဲကျင်းနေဆိုရင်လည်းကျဲလို့ရတယ်ဆိုတော့ကျွန်တော်ဒီကောင်လေးတွေပေါ့ဒီတွေကိုကျွန်တော်ကျင်းနေဆိုရင်ကျင်းလို့ရတယ်ကျဲကျင်းနေဆိုရင်ကျဲလို့ရတယ်ဒီနည်းလမ်းကတော့ column ကတော့ကျွန်တော်တို့ဒီအရန်ကြီးဒီခုနကျွန်တော် column ဘက်ကိုတုံးပြီးတော့လောက်တာကိုအားမပေးပါဘူးဘာလို့လဲဆိုတော့ column ကကျတော့ခုလိုမျိုးလေး error လေးတက်တယ်ဆိုတော့ကျွန်တော်တို့က column လေးလောက်တော့မယ်ဆိုတော့ဒီဘေးနားနေဒီလိုလေးကျဲတာကိုပဲကျွန်တော်အားပေးပါတယ်ဒီလိုလေးကျဲလို့ရပါတယ်ဟုတ်ပြီနောက်တစ်ခုကကျတော့ကျွန်တော်တို့ဟုတ်ကပါရှိသေးလဲဆိုတော့နောက်တစ်ခုကကျတော့ဒီမှာ total ဆဲခွက်တွေပေါင်းလိုက်တယ်ဆဲခွက်တွေပေါင်းလိုက်ပြီးဆိုရင်တော့ကျွန်တော်တို့ကဒီ total ကအလဲလေးရောက်ချင်နေဆိုရင်ကျွန်တော်တို့ခုန table 2ကလေးရောက်ကိုတွားပါမယ်ပြီးကြရင်တော့ကျွန်တော်တို့alignment တက်ထဲကနေ alignment group ထဲကနေကျွန်တော် center လေးကျွန်တော်ရွေးပေးလိုက်မယ်ပေါ့နော်ဆိုတော့ဒီနေ့မှာရှင်းသွားတယ် margin cell inserting row and column delete row and column table shade ရဲ့ table alignment row high column ဝေအကြောင်းကိုနားလည်လိမ့်မယ်လို့ညွှန်လင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်